Okay, alam mungkin awak jono di ni ya grab food delivery, tu macam pihak sahun biar bano. Oh, sahaja saya mau di mana pih, zain ni bano mau lagi lagi full biar bano. Tu belum jauh tunggu biar bano sahun dia. Koi dah balan tu ya. Tu mana lilan? Tu mana lilan lah. Koi ni mana balan? Hello. Koi mung mada lah, di mana taji mung. Tu mana lilan? Mung mada. Mung mada. Oh, di leh sah? Ni pe tu aje. Kaya? Mung pujin. Pe. Cewu si je mada lah. Kau mung mada. Cewu si je ye, pau mung ye, iye li. Ya. Kenapa? โอ้ยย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 ย
ဟုတ်ဟိုကနေတယ်နာမည်ဘယ်လိုလဲခင်ဗျာမမာတာနာမည်တိုက်ကြည့်မလို့ပါဟိုအစ်သူသူဟုတ်တယ်မှန်တယ်ဗျာဟိုကလားဒီလန့်ပါလန့်လဲအေးမွန်တလန့်လားအေးမွန်တလန့်ဟုတ်ခင်ဗျာအစားစားလေဟုတ်လားเดี๋ยวมันแน่ฮัลโหลคุณมาครับครับเนี่ยพวกเราตัวเดี๋ยวปองปองมุ้ยเหรอคุณน่ะบาบาตี้เหรอแจ่จ่อเลยเนี่ยไม่มาอูนึ่มๆๆไปไม่ได้วีเกนครับตัวมุ้ยมุ้ยอ่ะชิมิวะยับพี่เนาะยับพี่ด้วยครับครับมุ้ยมาได้ยับพี่เอาได้มั้ยล่ะเดี๋ยวมาได้มั้ยล่ะก้าวเลยก้าวเลยကိုလေးပြည်ရဲ့နာမည်ပြည်ရဲ့တိုက်ကြည့်လိုက်ပါဟုတ်တယ်ဟမ်ငါတော့မအောင်ငါတို့ကမာရောပြည်ရဲ့ပြည်ရဲ့မျိုးလိုက်လားမျိုးနိုင်မျိုးနိုင်ဆိုမှန်တယ်ဒီမှာမျိုးနိုင်နေမှာပဲဟုတ်ပါဘူးငါတော့မအောင်အားရောငါအားတယ်သေဦးစီချက်ပြီးရင်တော့ဘဘတီပေါမုတ်ဘရက်တော့ပေါမုတ်မာတာလားငါမာဘူးအဲ့နာမည်နဲ့ရောက်ပြီဟုတ်ကဲ့ဟိုပါနေရရနော်ဆွေဘော်လိုဆူရီကဟုတ်တယ်မလားဆွေဘော်လိုဆူရီမလားခင်ဗျာမာရီမာရီဆီဆီတော့နာမည်ဘယ်လောက်လဲဟုတ်190 190ဆိုဟုတ်တယ်ဘူးမော်လာလဲခင်ဗျာဝမ်ကျင်းမော်ရမမာလို့တိုင်မာသားသားရောက်ပြီနော်မာသားသားရောက်ပြီလို့မာသားသားဟုတ်ဘူးမာသားဦးလေးမာသားဟမ်မာပါဘူးဟိုအေးရေပေါင်မို့ရေဟိုကကြော်ရေအာလူကြော်ရေမမာဘူးဟမ်မမာမာသားမဟုတ်လားနာမည်ဘယ်လိုလဲဟုတ်နာဦးကျော်တန်းဦးကျော်တန်းလေဟုတ်တယ်လေတခြားစစ်ကြည့်ပါဦးမလားဟုတ်ဘောက်ပါတယ်ပါဘုကြီးကဒီမှာပဲပြနေဟုတ်တယ်ပေါင်းမှာဟုတ်ဒီမှာပဲပြဒီကိုပဲပြနေလိုကေးချင်းอ่ะဟောဖိုးက300ပဲကြာပါတယ်ဟုတ်ဟမ်ညာတော့မပြရဘူးပြေးပြီးရောရေဟာဘုကြီးကဘူးလဲမောင်းကြော်လားမဟုတ်ဘူးလဲမဟုတ်ဘူးလားအေးဘုဒ္ဓဒီရမှာဟုတ်လားဒါဒါဆိုင်နေမှာပါလေအောင်မင်္ဂလာအောင်မင်္ဂလာဟုတ်တယ်အောင်မင်္ဂလာအောင်မင်္ဂလာမထားတာလားဘာဆိုင်လဲအောင်မင်္ဂလာအောင်မင်္ဂလာပရိဘောကပရိဘောကဆိုင်လားဟုတ်တယ်မောင်ကျော်လားမောင်ကျော်လေမောင်ကျော်မထားလားတနာလေးမောင်ကျော်ဆိုင်မောင်ကျော်ဆိုတော့ဟုတ်တယ်မောင်ကျော်ပမာလေမောင်ကျော်မောင်ကျော်မရှိဘူးမောင်ကျော်မရှိလားအော်မောင်ကျော်မာပြီးတော့ပဲရောက်နေမောင်ကျော်ကဘုဒ္ဓပတ်ဆိုင်ရှိပြီလားမလားပတ်ဆိုင်ရှိပြီလားပတ်ဆိုင်ရှိဘူးလားဘုဒ္ဓဆိုင်တော့တော့ပဲလေပါတော့ပါခလိုက်နော်ဟာနားကြိုင်တာပဲဟာဒီကျွန်တော်ဒီနားပတ်ရှာနေရောလေအဲ့မတွေ့တော့လို့ဟုတ်မှာပါမှန်တော့မှာပါထားခဲ့လိုက်တော့ငယ်ဟိုဟာရှိတာ300လောက်ရှိတာ300ပဲဟုတ်300ပို့က300ပို့က300ဟုတ်
ညံ့มาเลยนะครับมาอู้ไอ้จังมองนี่ดูมาเลยนะครับจ้วยล่ะนะจ้าปู่ปู่เนี่ยเปียวไปไปไข่น่ะเลยโหไปตะเนี่ยซ้ามินะเล่นน่ะไม่สิฮู้กูล่ะมองนี่เตชาจิโหโห300ไปหลูจินนะตั้วတော့มั้ย300ไปไล่ป่ะไปไล่ป่ะ300เนี่ยมุกซ้ามาถึงกันซ่าตาเนี่ยป่ะเนาะอะแต่มายะพี่ดิ600 600ไปอ่ะล่ะมุกไปอ่ะဒါကဒီမှာဟိုအမစ်တီဒါဟိုပထမင်းဒီမှာဒီမှာဒါခဏကျွန်တော်ကြည့်လိုက်မလားဟုတ်သေးကြတာပေါင်မိုးတစ်ခုပါတယ်အခုကျတပွဲအတေးဟိုမိုးပေါ်ရှိမှာရှင်းပြီလားရှင်းပြီလား300ပဲပေးရမှာဟုတ်ကဲ့တော်ပြီနော်ကိုဟုတ်ပြီအချိန်နည်းနည်းမရတော့လို့တခြားမိုးတွေလည်းပို့အောင်မလို့ဒါဟိုပထမင်းဒီအားကြောင့်အလူချောင်းကျော်တယ်ဘယ်မှာမြစ်တည်ရနော်300ပဲကြာပါတယ်ဒီကမဟုတ်ဘူးမဟုတ်မှန်တယ်ဒီရပဲဒီလမ်းမဲဒီအိမ်မဲလမ်းမဲဟုတ်ကဲ့ဒီနေပဲဗလားမဟုတ်300ပဲပြောကျွန်တော်လေ့ရတော့မယ်မြင်မြင်သွားတော့မယ်ဟိုညီလေးကလိမ့်တယ်ဘာလဲဒီရဟိုသမင်းဖတ်သမင်းမှန်ပါတယ်ဒီဒီရပဲရှိရပဲဟာလိမ့်တာအခြေ25ဟုတ်တယ်ဘယ်ကမှကြော်ဟုတ်လို့လားဟုတ်တော့မှာပါเอ๊ะพ่อเรามาว่ะเออไม่รู้ดิตั้วอยู่อ่ะจนเราไม่รู้จักมาดีอ่ะแม่มาดิโหดีอ่ะพ่อโหลล่ะโอเคลาป่ะมาอ่ะสุรุดิมาสุรุดิมาดูก็ซ้อนน่ะหาเว้ยโอเคโหยลิ้มเลยโอเคแม่มาเลยโหก็ต้องอ่ะเนาะต้องเราไปไล่ดิเนาะโหก็เลยไปนะเดี๋ยวมาปอมหมดฮะมาอันน่ะมึงรู้มึงรู้อยู่ได้มั้ยเนาะพี่โอ้ดีใจเยปอมหมดเยบาไปดีอ่ะเสียเลยเบโฟนน่ะมันน่ะมาแล้วบ่ได้หรอกโฟนอ่ะกูมาแล้วជីโลไม่อยากขึ้นเนี่ยโหกูน็อกมาอันนี้โอ้อ่องชิ้นเนี่ยขึ้นกูก็ป้องกูเออลงมาซินซ่าเลยค่ะเนาะจ้ะโดจานะเมนไอ้ปัดตันชิ้นน่ะดูว่าတောင်းတော့ဘယ်နဲ့လို့ဘုရားရှင်နဲ့တော့တောင်းရလားပြောလိုက်မယ်ဘာမှမပြောရဘူးသိသားမရှိဘူးတွားယူ300 300ဟုတ်ဟုတ်ကဲ့ဘယ်လိုအစားလေးပြည်လား309လေ309တော့မောင်ကျော်ဆိုရင်လည်းဒါပဲดูมาได้ล่ะยินดีมองดีว่ามาซ่าได้เลยมาอ่ะกระกานี่มาได้มั้ยล่ะมาได้มาได้มาดูเว้ยนี่มาหอมอยู่อ่ะหอมอยู่มาแล้วมาซ่าได้ดิกว่ามาแล้วมาซ่าได้มาซ่าได้มั้ยล่ะคุณเนี่ยไปจอเจอเซียเจอเซียล่ะครับจี้จี้ได้มั้ยဟုတ်တယ်တော့ကြော်စင်တရားဟုတ်ပါတယ်အေးဟုတ်ကဲ့ပါနေမှာဟိုကားထဲနဲ့လမ်းရိုက်နေတယ်ကားထဲနဲ့လမ်းရိုက်ပါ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 ဆယ်ရက်ဟာမမတည်ဘရာဟိုကလည်းကားထဲနဲ့လမ်းမမပဲနဲ့ကိုမှားတယ်လို့လည်းပုံစံနဲ့လာပို့ကင်မရာကိုကားထဲနေဆက်ရဲတယ်ကတော့ sorry ပါတော့ဟဲ့ခဏလေးပါဟိုဘိန်းကျွန်တော်ဘိန်းရတယ်နည်းနည်းလေးဟိုပြစ်ပါလို့ဘိန်းဟိုပြစ်ဒီထိတ်လေးလိုက်ပို့လို့ရလားရတယ် okay နော်ရမီဝိုင်းထိတ်ပဲကျွန်တော်ဗီဒီယိုလေးအလုံးနှစ်သက်မယ်လို့မျှော်လင့်မိပါတယ်အဲကျွန်တော် RPA ပြည်သက်တွေအနေနဲ့အခုချိန် graph ကနေမုတ်မှာစားမယ်ဆိုရင်ပို့က300ကျပ်ကနေစားပြီးတော့ဈေးတက်တက်တက်မှာစားလို့ရနေပါတယ်အဲပို့က short sale တွေကို graph ကနေထောက်ပံ့ပေးထားဖြစ်ပြီးတော့ bike ကလေးရကြတော့1 kg ကို600ကျပ်လုံးနဲ့ပုံမှန်တိုင်းရရှိမှာဖြစ်ပါတယ် OBS ဆိုရင်အခုပဲ Grab application ကိုဖွင့်ပြီးတော့တက်တာရဲ့ပို့က300ကျပ်နဲ့မှာစားလို့ရပြီเนาะအဲဒါကျွန်တော် see you